အားလုံးပဲမင်္ဂလာပါဒီနေ့ရဲ့ reading လေးကတော့သူတို့တွေကကိုယ်နဲ့ပတ်သက်ပြီးတော့ဘာတွေသိထားလဲကိုဘယ်လိုလူဖြစ်နေမြင်လဲဆိုတာနဲ့ပတ်သက်ပြီးတော့ reading လေးကြည့်ပြီးတော့မှပဲဖြစ်ပါတယ်ဒီ reading လေးက general reading ဖြစ်တဲ့အတွက်ပေါ့နော်ကိုယ်နဲ့ကိုက်ညီလို့ရှိရင်ယူနိုင်ပြီးတော့ကိုယ်နဲ့မကိုက်ညီဆိုရင်ကြော်သွားလို့ရပါတယ် Kings of Pentacles The Emperor Five of Cups, Ten of Wands. Okay. အဲ့ reading ကိုစပြီးတော့ကြည့်လိုက်အောင်ဒီ reading ကိုကြည့်နေတဲ့သူတွေကိုလေကိုယ့်ရဲ့ဒီသူကဘယ်လိုမြင်လဲဆိုတော့တစ်ပတ်လူကကိုယ်ဘယ်လိုမြင်လဲဆိုတော့ကိုကငွေကြီးနဲ့ပတ်သက်ပြီးတော့ career နဲ့ပတ်သက်ပြီးတော့ပဲဖြစ်ဖြစ်ဒီအနေထားတစ်ခုပေါ့နော်ကိုရောက်နေတဲ့သူနောက်တစ်ခုကကြတော့နည်းနည်းလေးဘယ်လိုပြောမလဲဆိုတော့ဩဇာအာဏာပေါ့နော်နဲ့ပတ်သက်ပြီးတော့အချိန်ဝါနည်းနည်းကြီးရယ်ကိုတို့ကလေနည်းနည်း respect ဖြစ်တယ်ပေါ့နော်ကိုနဲ့ပတ်သက်ပြီးတော့လေးစားတယ်ကိုအဲ့လိုမျိုးမြင်တယ်ပြီးတော့ကိုကတစ်ခါတလေကြောက်လို့ရှိရင်တော့ကိုတို့ကနည်းနည်းမာနကြီးရယ်ပေါ့နော်မာနကြီးရယ်နည်းနည်းလေးထုတ်ချင်တတ်တယ်စသဖြင့်အဲ့လိုမျိုးလေးမြင်တယ်ထိန်းချုပ်တတ်တယ်ပေါ့နော်အဲ့လိုလေးမြင်တယ်နော်ကိုကသူတို့နဲ့ပတ်သက်ဒီ relationship မှာပေါ့နော်ဘယ်လို friendship ပဲဖြစ်ဖြစ် crush ပဲဖြစ်ဖြစ်ဘယ်လိုပဲဖြစ်ဖြစ်ဒီတစ်ဖက်သားနဲ့ကိုတွင်းနေတဲ့သူကသူနဲ့ကိုနဲ့ဆက်ဆံရေးမှာဆိုလို့ရှိရင်ကိုကနည်းနည်းလေးသူတို့ဥဆောင်နေတဲ့သူဖြစ်နေမြင်တယ်နောက်တစ်ခုကလေကိုကလေသူတို့ကကိုကို responsibility ပေါ့နော်အရင်ကြီးဟိုမှာကိုကမိသားစုတာဝန်ကိုယူထားတာပဲဖြစ်ဖြစ်ဒါမှမဟုတ်တကယ်ချင်းနေနဲ့ပတ်သက်လို့ရှိရင်လည်းအရင်ကယူဆိုင်တတ်တာမျိုးပေါ့နော်ကိုက responsibility ယူတတ်တဲ့သူမျိုးဒါပေမဲ့တစ်ခါလေကြာရင်သူတို့ကလေကိုကအရင်ကြီးဝင်တော့ဝင်ဖို့အများကြီးပေါ့နော်ထမ်းထားရတယ်လို့သူတို့မြင်နေအဲ့တော့အဲ့အကြောင်းတစ်ခါလေကြာရင်ကိုကိုလေအရင်ကြီးပေါ့နော်အရင်တက်မှကြီးရောင်ဆောင်နေရတဲ့သူတို့ကလေကိုယ့်ရဲ့နုညံ့တဲ့အပိုင်းလေးကိုမြင်ကျင်ကြရဲပေါ့နော်ဒါပေမဲ့သူတို့စိတ်ထဲမှာတော့ကိုကအရင်ကိုအရင်တောင်းယူမှုတောင်းဝင်ခံမှုအရင်ကိုကြီးရယ်နောက်ပြီးတော့ Ten of Wands ပေါ့နော်တကယ်လည်းနောက်တစ်ခုကလေကိုယ့်ရဲ့ဒီပြိုလဲနေတဲ့အချမ်းကိုလည်းသူတို့ကတစ်ခါတလေကြာလို့ရှိရင်သတိထားမိတယ်ဆိုတဲ့ပုံစံမျိုးတွေ့ရတယ်ကိုယ့်ရဲ့ဒီအတိတ်ပေါ့နော်ဒါပေမဲ့အဲ့အတိတ်နဲ့ပတ်သက်ပြီးတော့ကိုကအရင်ကြီး reveal မလုပ်တဲ့အတွက်ကြောင့်သူတို့လည်းအရင်ကြီးပေါ့နော်ကိုသိကြအောင်အရင်ပြလို့မရဘူးသိခြင်းပြင်မဲ့လည်းမသိနိုင်ဘူးဒါပေမဲ့သူတို့ကကိုအဲ့လိုနှွေးထွေးပြီးတော့respect လည်းဖြစ်တယ်တခါတလေကျလို့ရှိရင်ကိုအားပေးခြင်းနဲ့ကိုနှစ်သိမ့်ခြင်းနဲ့ဒါပေမဲ့ကိုကလေနည်းနည်းလေး boundary ကအရန်ကိုပေါ့နော်အရန်ကိုကို defense လုပ်ထားတယ်ပေါ့နော်အရန်ကိုလူတိုင်းကိုငါကငိုင်းပေါ်ရပြီးမှငိုင်းနှောင်းသားရပြီးမှဆိုတဲ့ပုံစံမျိုးအဲ့လိုတိုက်မျိုးဖြစ်တဲ့အတွက်ကြောင့်တခါတလေကျရင်ကိုကခေါင်းမာတယ်တခုခုကိုဆိုလို့ရှိရင်အရင်ကြီးစိတ်ကိုမဖွင့်ပေးတတ်တဲ့လူဖြစ်နေသူတို့ကမြင်တယ်ဒါပေမဲ့ကိုကသူတို့စိတ်ဖွင့်ပေးမယ်ဆိုလို့ရှိရင်သူတို့ကကိုနားလည်ပေးမဲ့သူမျိုးပေါ့နော်အဲ့လိုမျိုးလေးမြင်တယ်သိရတဲ့ပေါ့နော်မကြည့်ရဘူးဆိုတဲ့ပုံစံမျိုးလေးရဲ့အဲ့လိုမျိုးခံစားချက်မျိုးလေးရှိတယ်တစ်ဖက်မှာလည်းကိုကို respect ဖြစ်တယ်တစ်ဖက်မှာလည်းကိုကိုနည်းနည်းလေးဘယ်လိုပြောရမလဲဆိုတော့ဂယုဏတတ်တယ်ဆိုတဲ့ပုံစံမျိုးလေးပေါ့နော်တွေ့ရအဲ့ဒါပေမဲ့ကိုကသူတို့ဂယုဏတတ်တာကိုလက်ခံမဲ့ပုံစံမျိုးမရှိနေတဲ့အတွက်ကြောင့်အဲ့ဒါကိုသိချာပြီးတော့ထုတ်ပြမှာမဟုတ်ဘူးဘာလို့လဲကိုကအရင်ကိုမာနကြီးရယ်ပေါ့နော်ကောင်းပါတယ်အဲ့လိုမျိုးပုံစံလေးသူတို့ရဲ့မျက်လုံးထဲမှာတော့မြင်နေလို့တွေ့ရပါတယ်အဲ့တော့ဒီ reading လေးကကိုနဲ့ကိုက်မယ်ဆိုလို့ရှိရင်တော့ဒီ reading လေးကကိုအတွက်ဖြစ်ပြီးတော့မကိုက်ညီဆိုလို့ရှိရင်တော့ဒီ reading လေးကိုကြော်သွားနိုင်ပါတယ် general reading လေးဖြစ်တဲ့အတွက်ပါအားလုံးကျေးဇူးတင်ပါတယ်